အမန်တရားတော့ဖေးမကူညီပေးမယ်လို့ရောမရှိဘူးလားခမရဘဝရတတ်တရရဆူဆူဖြစ်နေစရာကျွန်တော်လိုကာရိုက်တာမျိုးကတော့တကယ်အပြင်းပါဆိုရင်ဒါလူလောကမှာမရှိတဲ့လူပေါင်းမှာမရှိတဲ့ကာရိုက်တာပေါ့ဘာဖြစ်လဲဆိုလှုပ်ချင်ရလှုပ်တယ်အရာရာဝင်နေဖြစ်ရှင်းတယ်အာနာနဲ့ဖြစ်ရှင်းတယ်ဆိုတာဒါမရှိတဲ့လူမျိုးတွေပါခင်ဗျာဘာဖြစ်လို့လဲဆိုတော့ဒီဇက်ရုံမျိုးဆိုတာကျွန်တော်တာဝန်ကြီးရလို့ဘာလို့ပြောလဲဆိုတော့ရှိတတ်တယ်ကျွန်တော်တို့နိုင်ငံမှာလည်းအမှုတွေကလည်းဖြစ်တယ်ဆိုတော့အဲ့ဟာကိုကျွန်တော်တရုတ်ဆောင်ရတဲ့အချိန်မှာအဲ့လိုပြည်ပြင်အောင်ပို့တရုတ်ဆောင်ရတာပို့ခတ်ခဲ့ခင်ဗျာဒီရောက်အတဲ့မြက်ကွယ်ပြုတ်ခဲ့တော်ချုံမူတဲ့ကောင်မောက်ဥပဒေဟာဝန်နိုင်စနိုင်တဲ့သေရည်ကွယ်အဓိကတော့မပွေးရုံနဲ့တွဲပြီးတရုတ်ဆောင်ရတဲ့အချိန်မှာလေကျွန်တော်ကအရန် relax ဖြစ်တယ်မပွေးရအဓိကသူအရန်တင်ပေးနိုင်တယ်အရန်တင်ပေးနိုင်တဲ့အပြင်ဟိုကျွန်တော်လူငယ်အချင်းချင်းဖြစ်တဲ့ကြောင့်လို့စကားပြောရဆိုတာအရန်အဆင်ပြေပါခင်ဗျာ writer one ကလည်းအရန်တင်ပြကောင်းတဲ့လူဆိုတာတည်ပြီးသားဖြစ်တဲ့ကြောင့်မလို့ဟိုကျွန်တော်အတွက်ကတရားရဂိုင်းတော့ချောက်မှုရပါတယ်အဓိကကတော့ဒီလိုကာရိုက်တာကိုကျွန်တော်တရုတ်ဆောင်ရတဲ့အချိန်မှာလေအမှားဇက်ရုပ်ပေါ့နော်သွေးအေးတယ်အဲ့လိုအာနာရှိရဲ့တတိသားတယောက်ပေါ့အဲကျွန်တော်အပြင်နေတဲ့ကာရိုက်တာနဲ့ကတော့တခြားစီပဲအဲ့တဲ့ကြောင့်မလို့ကျွန်တော်အရာအလုံးပြောင်းလဲခဲ့ရတယ် writer one ကလည်းသူ့လိုချင်တာကိုကျွန်တော်အရန်ကိုအသေးစိတ်ပြောတယ်အဲ့တဲ့ကြောင့်မလို့ကျွန်တော်တကယ်ရိုက်ကူးတဲ့အချိန်မှာတော့အဆင်ပြေရိုက်ကူးနိုင်ပါတယ် stress တော့အရန်ရတယ်မှာဒီဇက်ကားကိုကျွန်တော်အခုချိန်မှာပြန်ကြည့်မယ်ဆိုလို့ရှိရင်လည်းဒီဇက်ကားရိုက်ကူးခဲ့တော့ကျွန်တော်ရဲ့အားကုန်ပဲကျွန်တော်မခုမကပ်ဘဲနဲ့တရုတ်ဆောင်ခဲ့တဲ့အတွက်ကြောင့်မလို့အခုဒီချိန်ပြန်ကြည့်မယ်ဆိုတဲ့ချိန်မှာလည်းကျွန်တော်တရားခိုင်တော့ဂျင်းတတ်မှုရှိမှာပါဒီလိုမျိုးပေါ့နော်အဲ့လိုလူစိုးကာရိုက်တာတွေပဲကျွန်တော်လာကန်လန်းတာများဒီအမားဇက်ရုပ်တွေပေါ့ခြားထဲမှာလည်းကျွန်တော်နှစ်ကားသုံးကားလောက်လာကန်လန်းနေခင်ဗျာဒါပေမဲ့အမားဇက်ရုပ်ပဲဖြစ်နေတဲ့အပြင်ဟိုကျွန်တော်တချို့နေရာလေးတိတ်မကြိုက်လို့မရိုက်ဖြစ်တာပါဒါပေမဲ့အခုဒီကန်းကော်နီမှာဆိုရင်တော့ကျွန်တော်လူကောင်းလောက်ရပါပြီဒီညာဇကာရဲ့သမရာကြီးတန်ပေးစားရဲဆိုလို့ရှိရင်ကာရိုက်တာနှစ်ခုကနည်းနည်းခက်ဆင်ဆင်ပဲဘလို့ခက်ဆင်ဆင်လဲဆိုတော့နှစ်ကဇကာနှစ်ခုလုံးမှာကာရိုက်တာကအဲ့လိုတတိသားဒါပေမဲ့ကျွန်တော်ကွဲအောင်တေးဥဆောင်ထားတယ်ဒီသမရာကြီးတန်ပေးစားမှာတော့တတိသားအပြင်အာနာရှိရဲ့လူဟာပုံစံပေါအောင်ပေါ့အဲ့လိုပုံစံပေါအောင်ကျွန်တော်တေးဥဆောင်ထားပါတယ်ခင်ဗျာဒါကြလုံးကတော့ကျွန်တော်ဒီသမရာကြီးတန်ပေးစားအတွက်ကို activities လေးရှိမယ်ကျွန်တော်တို့နေစင်းမီလက်မှတ်ထိုးရတွေပါလည်းရှင်းရှိမယ်ပြီးတော့ကျွန်တော်စေရနေလောက်ရိုက်မလား15ရက်နေရောက်လောက်ရိုက်မလားမသိဘူးကန်းကော်နီအဲ့ကြရင်ကျွန်တော်စားရိုက်ပါမယ်အဲ့ဒါပြီးရင်တော့ကျွန်တော်ကြော်ညာလေးပဲလက်ခံထားပါရစေခင်ဗျာဒေါကကြီးမှာကိုနဲ့မသက်ဆိုင်တဲ့ကိစ္စတွေအတွက်ဘဝကြီးကိုချင်းကုန်ခ